ဟာဘကုတ်အနာဂတ်တိကျမ်းကိုအခြေခံရအောင်ဟာဘကုတ်အနာဂတ်တိကျမ်း1 2 3စရုပ်အဲ့ဒီဟာကိုကျွန်တော်တို့ကြည့်မယ်ဘယ်အပိုက်ကိုအတိအကျဖတ်မလဲဆိုတာမရှိပေမဲ့စရုပ်ဒီဟာတစ်ခုလုံးကိုကျွန်တော်တို့ရဲ့အသက်တာအတွက်ဒီနေ့မှာခံယူကြမှာဖြစ်ပါတယ်ခေါင်းစဉ်ကတော့ယုံကြည်ခြင်းဘဝဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်တို့ topic ခေါင်းစဉ်လေးပေးချင်ပါတယ်ယုံကြည်ခြင်းဘဝဆိုတော့ယုံကြည်ခြင်းဘဝဆိုတဲ့နေရာမှာအားလုံးကိုယ့်ရဲ့ကျမ်းစာအုပ်ထဲမှာလွယ်အောင်အခန်းကြီး1ကိုကျွန်တော်နားမလည်ခြင်းဆိုပြီးတော့ပထမအချက်ရေးလို့ရတယ်နားမလည်ခြင်းဒုတိယအချက်ကိုနီးစပ်ခြင်းနာငယ်ရည်ပဲနော်တတိယအချက်ကိုနဲ့နေခြင်းနားမလည်ခြင်းနီးစပ်ခြင်းနဲ့နေခြင်းဒီသုံးခုလေးကိုကျွန်တော်ရဲ့အသက်တာမှာစင်ကြင်စေချင်ပါတယ်ဒီနေ့ဒီကနေတရားဒေသနာကြားနာပြီးပြန်သွားတဲ့နောက်ပိုင်းမှာကျွန်တော်ရဲ့ဘဝဟာဖယားနဲ့မသွားရင်ကျွန်တော်အရန်ကြောက်တာပဲဆိုတဲ့အသက်တာဖြစ်ပါစေဒီနေ့လောကအသက်ရှင်ခြင်းရဲ့အတိတ်ပဲကဖယားသားသမီးအတွက်ဆုတောင်းခြင်းနဲ့ကျမ်းစာဖတ်ခြင်းနဲ့အလိုတော်ထဲမှာနေခြင်းဖြစ်ပါလားဆိုတာကိုနှလုံးသားထဲမှာတကယ်နားလည်ပြီးတော့လိုက်လျှောက်တော်သူများဖြစ်ပါစေလောကမှာကျွန်တော်တို့ဘဝကပျော်စရာကောင်းတယ်ကျွန်တော်တို့ခရိယန်ယုံကြည်သူဘဝကဝမ်းမြောက်စရာကောင်းတယ်ဒါပေမဲ့အဲ့လိုမျိုးရှိဖို့ရန်အတွက်ကအရေးကြီးတဲ့အရာလေးတွေရှိပါတယ်အဲ့ဒီအရေးကြီးတဲ့အရာလေးတွေဘဝမှာကျွန်တော်မရှိသရွေ့ကတော့ပျော်စရာကောင်းမှာမဟုတ်ဘူးဝမ်းမြောက်စရာကောင်းမှာမဟုတ်ဘူးအားတက်စရာကောင်းမှာမဟုတ်ဘူးကျွန်တော်နီလန်တီးဖို့ရန်အတွက်လိုအပ်တယ်နီလန်ဆိုတဲ့အရာတော့ချက်တီးဖို့ရန်အတွက်လိုအပ်တယ်အဲ့ဒီတော့ချက်ကတကယ်တော့နဲ့တွားတွေးတောစရာမလိုပါဘူးဆရာနောက်ဆုံးအချက်ကိုနဲ့ချင်းလို့သာပေးတာပါဗနဲ့လဲပါဘူးဒါပေမဲ့ကျွန်တော်တို့ဒီအရာကိုနှုတ်ကပတ်တော်ထဲမှာဖခင်ကထားပေးပြီးသားဒါကိုကျွန်တော်တို့ကလိုက်လျှောက်တယ်ဆိုရင်တော့ဒီလိုအရာတွေကဘဝမှာရှိလာမယ်ညာဆက်မတော်ခင်မှာယေရှုတောင်းရကိုတော်ဖခင်ဒီနေ့ရောက်လာတော့အတင်းတို့တင်သားတွေအသက်တာ၌ဒီနှုတ်ကပတ်တရားဝင်ငှမဲ့အရာကိုကြံရစ်စေပါကိုတော့သားတော်ဝင်ငှတဲ့အခါမှာမပြောသင့်သောအရာများမပြောစီဖို့လို့ငါတားမြစ်ပေးပါပြောရမယ့်အရာတွေကိုလည်းမကြံစီဖို့လို့ငါဖေးမပေးပါပြီးတော့ဝိညာဉ်တော်ဘုရားကကျွန်တော်တို့ရဲ့အကြားထဲမှာတကယ်အတူပါရှိကြောင်းခံစားစေပါယေရှုခရစ်တော်ကိုတာ၍တည်ကျွမ်းသောအသက်တာဖြစ်ဖို့လို့ငါမစပေးပါလက်တော်ထဲမှာစက္ကန့်၌ယေရှုခရစ်နာမကိုသာအမိပြုတဲ့ကိုတော်ဘုန်းတော်အတွက်ဆုတောင်းပါ၏အာမင်ဆိုတော့ကျွန်တော်တို့ဒီနေ့မှာလူငယ်လေးတွေတခြင်းဆိုတော့ခေါ်နာရလိုက်တာဆရာတို့ရဲ့ကလေးမလေးတွေသူတို့ရဲ့ဝိစုံလေးတွေလည်းကြီးတဲ့အခါမှာယင်လိုက်တာသိက္ခာရှိလိုက်တာအင်္ဒရီရှိလိုက်တာအဲ့လိုပဲဖြစ်ရမယ်ဆရာတို့မိခင်တွေကိုကြီးတဲ့အခါမှာလည်းဆရာနော်တော်ဝင်းမော်တို့ဆိုတခါနဲ့အမိုးကြီးတို့ဆိုတော့ခေါင်းကလည်းဖြူပြီးတော့စိုးစေးမလို့ဘူးဆရာတို့တွေအသက်ကြီးတဲ့သူတွေကိုကြည့်တော့ခွန်အားရတယ်ဦးညုတ်ကဆရာဟိုမှာကျန်းစာကြည့်ပြီးတော့စာရေးနေတော့လက်တစ်ဖက်နဲ့ငါပြောသေးလားပဲလှမ်းអော်တာဆရာဝိညာဉ်ကကောင်းကင်ကိုတဝက်ရောက်သွားတယ်နော်ဆိုတော့ဟာဆရာဘာလို့ဒီလောက်လမ်းတာတော့ဆရာရဲ့တနင်္ဂနွေနေ့ရဲ့နေ့ကတင်းပြတ်နေတာပဲတင်းထောင်းနဲ့မိတ္တဟာယဖွဲရတယ်ဒီမှာရှိတဲ့လူငယ်လေးတွေကိုမြင်ရတယ်ပြီးရင်ဆရာတို့ခုနရေနွေးချမ်းလေးတောက်ကော်ဖီလေးတောက်တခြင်းတွေနားထောင်ရတယ်ဒီလိုအရာတွေကိုသေချာစဉ်းစားကြည့်အသက်တာကခရိယန်တယောက်ဖြစ်ရတာဝမ်းမြောက်စရာပျော်ရွှင်စရာဒါပေမဲ့ကျွန်တော်တို့ဖယားနဲ့တွာလာဖို့တော့လိုတယ်ဖယားနဲ့မတွာလာဘူးနေ့ရက်စဉ်တိုင်းဖယားနဲ့အပေါ်ဖက်ကနဲ့ဒီလိုချိတ်ဆက်ပြီးတော့မတွာဘူးဆိုရင်ဖယားသားသမီးဖြစ်ပေမဲ့လည်းပျော်ရွှင်တယ်ဝမ်းမြောက်တယ်ဆိုတာမရှိပါဘူးဖယားသားသမီးဖြစ်ပေမဲ့လည်းဆရာပြောမယ်ခရစ်တော်နဲ့တွာလာခြင်းမရှိဘူးဆိုတော့လူဘဝကြီးကပြင်းရတယ်ခြောက်သွေ့တယ်ပြီးလို့ရှိရင်အနာဂတ်တောင်မှကြောက်ရတယ်အဲ့လိုမျိုးနဲ့ကျွန်တော်တို့ယုံကြည်သူမြောက်များစွာကဖြတ်တန်းနေရပါတယ်အခုကျွန်တော်တို့ကြားထဲမှာလည်းဖြတ်တန်းနေသောသူများရှိနေသလားစဉ်းစားရမယ်ကျွန်တော်ရဲ့ဘဝမှာတကယ်တော့နားလေရမယ့်အရာကကျွန်တော်တို့ဟာဖယားရဲ့ဂတိနဲ့မမြင်နိုင်တဲ့အနာဂတ်ကြီးကိုကျွန်တော်တို့ကတွားနေတော်သူဖြစ်
ဒါနဲ့အဲ့ဒီဖခင်ရဲ့ဂတိကိုကျွန်တော်တို့ကလုံးလုံးကူးစားပြီးခြေလှမ်းနှမ်းနေတဲ့၍ကတော့ခရစ်တော်ပြောတယ်မနေ့ပြန်နေကိုမစိုးရိမ်နဲ့တရက်အတွင်းတွေကဘယ်သူဖြစ်မည်ကိုမသိနိုင်ဘူးမနေ့ပြန်ကိုဘာလို့တတွေးမှာလဲအဲ့ဒီအစားတဲ့ခရစ်တော်ကဘာပြောလဲနိုင်ငံတော်နဲ့ရောက်မှချင်းကိုသာရှာနောက်မှထိုရာမြတ်ကိုထပ်၍ပေးတော်မူလက်တံဒီနေ့မှာရောက်ရှိလာတဲ့ယုံကြည်သူမိသားစုအားလုံးပြောပါရစေမနေ့ယောက်ကကျွန်တော်မနေ့ပြန်အတွက်တစ်ပတ်ခါအတွက်တွေးပြီးတော့ကျွန်တော်ရဲ့နှလုံးသားထဲမှာလေးလံနေတယ်လေအမှန်တကယ်ဆိုရင်တော့အားလုံးပဲဒါကြောင့်မို့ကျွန်တော်မြောက်များစွာသောအချိန်တွေမှာဝမ်းမြောက်ခြင်းဆုံးရှုံးတာခရိယာနေမြောက်များစွာကအတိတ်ရဲ့အမှားကြောင့်လက်ရှိအချိန်မှာမပြောအနာဂတ်ရဲ့ကြောက်ခြင်းတရားကြောင့်လက်ရှိအချိန်မှာဘယ်လိုအသက်ရှင်ရမလဲမသိတဲ့ခရိယာနေများရှိအော်အဲ့လိုမျိုးနဲ့ဘဝမှာကျွန်တော်တို့အသက်ရှင်နေသေးတော့ဘယ်လိုနဲ့ကျွန်တော်တို့ရဲ့အသက်တာမှာလမ်းဆန်းခြင်းရှိမှာလဲလောကမှာရှင်နားမလဲတဲ့အရာတွေအများကြီးရှိယုံကြည်ခြင်းဘဝနဲ့ခြေလှမ်းတဲ့အခါမှာနားမလဲနိုင်တဲ့အရာတွေအများကြီးရှိဟာဘကုတ်လိုပဲပေါ့ကျွန်တော်တို့ဖြစ်ပျက်နေတဲ့အရာတွေကိုကြည့်နားမလဲနိုင်တဲ့အရာတွေနဲ့တပုံတပြင်းကြီးပဲဒီရတော်ရင်းမှာလဲကျွန်တော်တို့ရဲ့ Facebook ထဲမှာလူတက်ချင်းနေရတစ်ချိန်လုံးတရက်အတွင်းမှာဒီနေရာမှာဖြစ်တယ်ဟိုနေရာမှာဖြစ်တယ်ခုနကကိုဆူးလေးကလည်းပြောပြီးပြီသူ့မိမနဲ့ရံဖြစ်လိုက်တာနဲ့တခါတည်းခေါင်းဖြတ်ထည့်ပလိုက်တာစီးကြောင်လို့လည်းဖြစ်မှာပေါ့ဘာကြောင့်လဲတိကျဆရာတို့မသိဘူးပေါ့နော်ဒါပေမဲ့အဲ့လိုမျိုးကြီးဒါနဲ့ခုတ်ထည့်လိုက်တာလူမြင်တဲ့အခါဆရာတို့ရဲ့ချင်းပြည်နယ်မှာချင်းပြည်နယ်ဆိုတာကခရိယန်နေပြီပါကွယ်သူ့ရဲ့ကလေး12နှစ်အရွယ်နဲ့အမျိုးသမီး32နှစ်အရွယ်တနက်နဲ့ပြစ်ထည့်ပလိုက်ပြီးတော့ကိုယ့်ကိုယ်ကိုတတ်တည်သွားတယ်တနက်နဲ့ဒါမျိုးတွေအများကြီးပဲဆရာတို့တွေ့တဲ့အခါမှာကမ္ဘာလောကကြီးမှာဖြစ်နေတဲ့ပြဿနာတွေကိုတခါလေစဉ်းစားပြီးမိခွန်းသွားထုတ်ဖို့လွယ်နေတယ်။ဘာလဲသိလား။ကိုတော့ဘာလုပ်နေတာလဲ။အဲ့ဒါမျိုးပေါ့။အဲ့ဒါကဖျားမရှိဘူးလို့ယုံကြည်တဲ့သူတွေမြောက်များစွာရဲ့နှလုံးသားဖြစ်တယ်။မင်းတို့ဖျားရှိတယ်ဆိုရင်ဘာဖြစ်လို့အမေရိကန်နိုင်ငံမှာခလေးငယ်လေးတွေအများကြီးကြောင်းတက်နေတော့တနက်နဲ့ဝင်ကျုံသွားတာဖျားကဘာလို့ဝင်မတားတာလဲ။မိခွန်းနေ။နားမလဲခြင်းများစွာလောကမှာသက်ရှင်ရှိတတ်ပါဆိုတော့အခန်းကြီး1မှာလဲဟာဘကုတ်ရဲ့အသက်တာမှာနားမလဲခြင်းများစွာနဲ့သူရှိနေတယ်ဘုရားကိုသူကလှမ်းပြီးတော့အစမှာသူချက်ချင်းပဲကိုတော်တဲ့ဘာဖြစ်လို့ကြားတော်မမူပဲအဘယ်မြကာလပတ်လုံးကျွန်တော်အော်ဟေးရပါမည်နီးတဲ့ဖြစ်ဘူးလားကိုဟောတယ်ကဘာနဘရှေဖေကရှောက်ပြောတယ်ဘုရားနဲ့ကျွန်တော်ရံဖြစ်တာမနေဘူးသူ့ရဲ့သားပထမ3လနဲ့ဆုံးသွားတဲ့အချိန်တုန်းကအခုဘာနဘစ်လေးဒီလိုဖြစ်ခဲ့တဲ့အချိန်တုန်းကလည်းလမ်းပေါ်မှာကားမောင်းနေတဲ့တခါတည်းကားကိုထိုးမိတဲ့အချိန်ကြီးရှိတယ်ဖျားကိုအပြစ်တင်တယ်လို့ပြောရမှာပေါ့ရင်ဖွင့်တာပေါ့မရှိနေတဲ့ရောက်လာတဲ့သူတွေအားလုံးဆရာပြောမယ်ကိုမိဘတွေမဟုတ်ရင်ကိုသားသမီးပေါ်မှာရင်ဖွင့်ပြီးတော့စိတ်ဆိုးခိုးလာအမေကလည်းကွာမသိဘူးအဖေကလည်းကွာဘာဖြစ်လို့လဲဖယားသားသမီးတွေကျွန်တော်တို့ဖယားပေါ်မှာအဲ့လိုမျိုးရင်ဖွင့်စိတ်ဆိုးလို့ရပါတယ်နားမလည်တဲ့အချိန်တွေမှာကျွန်တော်တို့ဖြစ်တယ်လူသားဖြစ်တဲ့အလျောက်လောကမှာနားမလည်နိုင်တဲ့အရာတွေရှိတယ်ခရစ်တော်ကတခါတည်းခွက်ကိုယူပြီးတော့လင်ပန်းကိုယူပြီးတော့ခြေထောက်ကိုဆေးလိုက်တာသူ့ရဲ့တပည့်တော်တွေရဲ့ခြေထောက်ကိုဆေးလိုက်တာရေနဲ့တခါတည်းပဝါနဲ့သူတို့ခြေထောက်တွေကိုဣတိလနိုင်ငံမှာခြေထောက်ကိုဆေးတယ်ဆိုတာအစေခံနေတောင်မှမလုပ်တဲ့ညစ်ပတ်တဲ့အလုပ်ကိုခေါင်းဆောင်ကဆေးသွားတာအဲ့တုန်းကဘယင်ကယောမအင်ပါယာဟေရိုဒုအချိန်ကာလတုန်းကဘယင်ဆိုတာသူများကိုတတ်နင်းပြီးတော့သူများဘယင်ကိုတတ်တော့မှဘယင်ဖြစ်လာတာဆိုတော့ဥဆောင်ခြင်းဆိုတာကနိုင်တော်သူเนาะသူများကိုခြေထောက်အောက်မှာထားနိုင်တော်သူပေါ့ခရစ်တော်ကပြောင်းပြန်ရေးလှန်ပလိုက်တယ်ခြေထောက်ဆေးတော်သူကဘုရားရှိခိုးဘယင်ဘုရားရှိခိုးခေါင်းဆောင်အဲ့တော့သူတို့နားမလဲဘူးဒါပေမဲ့ခရစ်တော်ကပြောလဲမင်းတို့နားမလဲသေးဘူးနောက်မှနားလည်မယ်အဲ့ဒီစကားလေးကကျွန်တော်ဒီနေ့ယုံကြည်သူတွေရဲ့အသက်တာပါခွန်အားယူစရာကျွန်တော်လောကမှာနားမလည်နိုင်တဲ့အရာတွေရှိမှာပဲယုံကြည်ခြင်းရဲ့ဘဝနဲ့ရှောက်နှမ်းတဲ့အခါမှာနားမလည်နိုင်တဲ့အရာတွေရှိရမယ်။ဘာကြောင့်လဲသိလား။နံပါတ်1
ကျွန်တော်တို့ဟာအကန့်အသတ်ရှိသောလူသားတွေဖြစ်တယ်ဒီနေ့မှာကျွန်တော်တို့အကုန်လုံးနားလည်ခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့တည်တဲ့နေ့ကိုကြိုသိထားမယ်ဆိုရင်ဘယ်သူပြောမလဲလင်တဲ့ကနောက်ပတ်သေးတော့မယ်ဆိုတော့ तू သိရင်ဒီတစ်ပတ်မှာ तू ဘာလုပ်မလဲ तू အပြုံးတွေပြတ်သွားမှာပဲလောကမှာကျွန်တော်တို့အကုန်လုံးနားမလဲတဲ့အရာဘုရားသခင်ဖုံးကွယ်ထားတဲ့အရာတွေရှိတယ်ယောမ 8:28 ကိုကြည့်တဲ့အခါမှာကျွန်တော်တို့အတွက်ပါလားဆိုတာကိုယုံကြည်သူတွေကဘုရားရဲ့ဂတိတော်အပေါ်မှာမြင်ပြီးတော့ကျွန်တော်တို့ကအဲ့လိုနဲ့ရှောက်နှမ်းရတာအဲကြောင့်နားလေရတယ်ကျွန်တော်တို့အနေနဲ့ယုံကြည်ခြင်းနဲ့ရှောက်နှမ်းတဲ့အရာခတ်သိမ်းကိုနားလေလုံးလို့ခြေလှမ်းနေတာမဟုတ်ဘူးနားမလဲဘဲနဲ့လေကျွန်တော်တို့ဖခင်ရဲ့ဂတိတော်ပေါ်မှာဆင့်ပြီးတော့ခြေလှမ်းရတာဒါပေမဲ့ဒီမှာကိုတော့ကျွန်တော်ဆူတောင်းခြင်းကိုမကြားဘူးလားအဖြေမပေးဘူးလားဘယ်နှခါကျွန်တော်အော်ဟေးရမလဲဘယ်နှခါကျွန်တော်ထိုးရမလဲပလင်ကိုဘယ်နှခါကျွန်တော်စိတ်ပြည့်ရမလဲစသဖြင့်ပေါ့အပိုင်ငယ်3ကနေအပိုင်ငယ်9အထိကိုဆရာတို့ကြည့်တဲ့အခါမှာဘာကြောင့်လဲဆိုတာကိုဆရာတို့တွေ့ရတယ်ဣသေလနိုင်ငံမှာအဓမ္မအမှုတွေအယမ်းများလို့ဒီလိုအမှုတွေဖြစ်ပြနေတာဘာဖြစ်လို့ဖခင်ကဒီတိုင်းပဲနေနေတာလဲပေါ့အဲ့ဒါသူ့မိခွန်းဟာဘကုတ်လူချင်းနေတဲ့အရာကဆရာတို့ကြည့်မယ်ဆိုရင်တော့ဖခင်သခင်ကတခါတည်း action လှုပ်ရှားပြီးတော့တခါတည်းနဲ့ဒီပြဿနာအဓမ္မမှုတွေကြားထဲမှာဝင်ဆုံးမထည့်ပလိုက်ပြီးတော့မှန်ကန်သွားအောင်လုပ်ဖို့ဟာဘကုတ်ကမျှော်လင့်နေတယ်အဲ့ဒါလူအတွေးကျွန်တော်တို့ဒီကမ္ဘာလောကကြီးမှာလူတွေရဲ့လိုအပ်နေတဲ့လူတွေရဲ့လိုချင်နေတဲ့အရာကပါလေငြိမ်းချမ်းခြင်းပေါ့ကျွန်တော်တို့နိုင်ငံတွေမှာအခုနားမလည်နိုင်ဘူးနိုင်ဂျီးရီးယားမှာခရစ်ယာန်တွေ9000ကျော်8000နီးနီးတနက်နဲ့ပြစ်တက်ခံရတာတို့ကိုတော့ဘာလုပ်နေလဲဆိုတော့မေးဖို့လွယ်တယ်တကယ်ကောင်းတဲ့အမှုတော်ဆောင်ဖះကိုလည်းချစ်တဲ့သူကကင်ဆာယောဂါရပြီးတော့တည်သွားတယ်တကယ်ဆိုးရုပ်တဲ့သူကြတော့အသက်100ကျော်အသက်ရှင်တယ်90ကျော်အသက်ရှင်တာမျိုးတွေမြင်တဲ့အခါမှာကျွန်တော်တို့ရဲ့အနေနဲ့မိခွန်းချက်ချင်းပေါ်လာတယ်ကိုတော့ဘာဖြစ်လို့ဒီလိုလုပ်တာညရမှတ်တာဘာဖြစ်လို့ဆိုတဲ့အသက်တာနဲ့အသက်ရှင်နေသေးကတော့ဘယ်တော့မှဖះရဲ့ငြိမ်သက်ခြင်းကိုကျွန်တော်တို့မြည်ဆိုင်ရမှာကျွန်တော်တို့လူဟာအကန့်အသတ်ရှိတာကိုဆိုတော့ဒီမှာကျွန်တော်ရှိမှာအဘယ်ကြောင့်လဲတွေ့လားအဘယ်ကြောင့်ဆိုတာဘာဖြစ်လို့ဆိုတဲ့အဓိပ္ပာယ်ဖြစ်ဘာဖြစ်လို့ငင်းခုန်ခြင်းရန်တွေ့ခြင်းနေနော်အတ္တမအမှုတွေပြီးလို့ရှိရင်သစ္စာပြတ်ခြင်းတွေဘာဖြစ်လို့ဖြစ်ရတယ်လဲကိုတော်ရေကိုတော်ဘာလို့မထုတ်ရှားတာလဲဘုရားကိုသူမိခွန်းထုတ်တယ်ဒီနေ့မှာကျွန်တော်တို့ရဲ့အသက်တာမှာဘုရားကိုမိခွန်းထုတ်တဲ့အရာရှိမှာပေါ့အဖေကိုဘာလို့ယူသွားတာလဲဘာဖြစ်လို့ကျွန်တော်အရန်ချစ်ရတဲ့ဦးလေးကိုယူသွားတာလဲအစသဖြင့်ဘာလို့ခွင့်ပြုတာလဲကိုတော့အကြောင်းမြန်မာနိုင်ငံမှာလူငယ်တွေအများကြီးအခုဖမ်းခံရတာလဲမိခွန်းနေနားမလည်နိုင်တဲ့ဟာတွေအများကြီးရှိတယ်ဆိုတော့ဖယားကိုဟာဘကုတ်ကမိခွန်းအများကြီးထုတ်တဲ့အခါမှာဖယားကချက်ချင်းပဲဟာဘကုတ်ကိုအပိုက်ငယ်6ရောက်လာတဲ့အခါမှာ9နဲ့6နော်ရောက်လာတဲ့အခါမှာအဖြေပေးတယ်အဲ့နောက်ပိုင်းမှာဖယားအဖြေပေးတဲ့ဟာအရန်ထူးဆန်းတယ်ဟာဘကုတ်နေအရန်သိချင်တယ်အဲ့လောက်သိချင်တယ်ဆိုတော့အရင်ဦးဆုံးငါဖြေပေးမယ်ဆုံးမချင်းလာမှာမပူပါနဲ့တဲ့အဲ့ဒါကဘယ်လိုလာမလဲဆိုရင်ခါလဒဲလူမျိုးတွေလာမယ်တဲ့ခါလဒဲတွေကလာပြီးတော့ယူရပြည်ကိုတိမ်သွားမယ်ယူရပြည်ကိုသူတို့ဖမ်းသွားမယ်အဲ့ဒါဆရာတို့ဣသေလတပိုင်းကိုပြန်ကြည့်လိုက်ဖမ်းသွားချုပ်နှောင်ခြင်းကိုခံရတာဘာဘူးလုံအောင်မှာခါလဒဲဆိုတာဘာဘူးလုံပေါ့အဲ့လိုပြောလိုက်တော့ဟာဘကုတ်နားလေလားဟာဘကုတ်ကအော်ဟုတ်သားပဲကိုတော့ကျေးဇူးပဲကျွန်တော်အဖြေပေးတော့လို့မပြောဘူးပို့ပြီးရှုပ်ထွေးလာဘာလို့ရှုပ်ထွေးလာလဲဆိုတော့သူ့စိတ်ထဲမှာခါလီဒဲလူမျိုးတွေကရုတ်တုစင်းတုကိုးကွယ်တဲ့အသက်ရှင်သောဖျားမသိတဲ့သူတို့ထက်တောင်မှဆိုးရုပ်တဲ့လူတွေပေါ့ဒါလို့ကိုထက်တောင်မှဆိုးရုပ်တဲ့လူတွေကိုဘာဖြစ်လို့ကိုတော့ခွင့်ပြုပါလဲကျွန်တော်တို့ကသူတို့ထက်တော့ပုံမတန့်ရှင်းဘူးလားပြင်သူမေးခွန်းထုတ်ပြီးဖျား
ကိုတော်ကတန့်ရှင်းတဲ့ဖရားမဟုတ်ဘူးလားဘာလို့မြစ်ပတ်တော်အရာကိုသုံးတာလဲမိခွန်းထုတ်ပြီးဆရာပြောမယ်ဖရားကိုမိခွန်းထုတ်လို့ရင်လမ်းလွဲမယ်ခရိယာအသက်တာမှာယုံကြည်ခြင်းရဲ့ဘဝနဲ့အသက်ရှင်တဲ့အခါမှာလောကရဲ့ကျွန်တော်နားမလည်နိုင်တဲ့အရာတွေရှိတယ်ဒါပေမဲ့ကျွန်တော်နားမလည်နိုင်တဲ့နောက်ွယ်မှာဖရားကတကယ်တော့အကောင်းဆုံးသောအရာတွေလုပ်နေတာယောဘနားမလည်ဘူးနော်ယောဘရဲ့ပြောတဲ့စကားလေးဆရာတို့တွေသိမှာပါယောဘပြောတာပါတယ်ကိုတော်ပေးတယ်ကိုတော်ပြန်ယူတယ်ဟုတ်လားမမီးလားနော်ဦးညိုဟုတ်တယ်နော်ကိုတော်ပေးတယ်ကိုတော်ပြန်ယူတယ်ဆရာမေးမယ်ကိုတော်ပေးတာမှန်တယ်ကိုတော်ပြန်ယူလားအဲ့ဒါကိုတော်ယူတာလားကိုတော်ယူတာလားစာတန်ဖျက်ဆီးတာလားကိုတော်မယူဘူးလေအဲ့ဒါတကယ်တော့စာတန်ဖျက်ဆီးတာအဲ့ဒါကိုယောဘမမြင်ဘူးဒါပေမဲ့မမြင်နိုင်တဲ့နေရာကနေဖယားကသူ့ဘုန်းတော်အတွက်ကြီးမားတဲ့အရာကိုလုပ်နေတာဒီလိုပဲလောကမှာကျွန်တော်တို့မျက်လုံးနဲ့မမြင်နိုင်ဘူးလောကမှာကျွန်တော်ထာဝရနဲ့ကျွန်တော်တို့နှိုင်းရှင်ပြီးမမြင်နိုင်တဲ့အရာတွေရှိတဲ့အခါမှာကျွန်တော်တို့အနေနဲ့ဖယားကိုပဲမိခွန်းထုတ်နေတဲ့ရွေးကတော့ငြိမ်သက်ခြင်းပဲတော့မှရှိမှာမဟုတ်အဘကုကဖယားကိုမိခွန်းထုတ်တယ်ကိုတော်ဘာဖြစ်လို့တန့်ရှင်းသောဖယားတစ္ဆာရှိတဲ့ဖယားကမတန့်ရှင်းတဲ့သူတစ္ဆာမရှိတဲ့ကောင်တွေကိုသုံးပါလေနားမလဲခြင်းယုံကြည်ခြင်းရဲ့ဘဝနဲ့ကျွန်တော်ခြေလှမ်းတဲ့အခါမှာနားမလဲနိုင်တဲ့အရာတွေအများကြီးကြုံလာပါတယ်ကိုဘဝမှာနားမလဲနိုင်တဲ့အရာတွေဒီနေ့မှရှိသလားဆက်ပြောပြရစီအဲ့လိုမျိုးကြားထဲမှာဖယားကိုဆက်ကူးစားမလားဝမ်းမြောက်ခြင်းနဲ့ပျော်ရွှင်ခြင်းနဲ့လောကမှာခြေလှမ်းရမယ့်သူတွေအတွက်ကတော့ဖယားသခင်ကိုကျွန်တော်ယုံကြည်ခြင်းနဲ့သူဂတိပေါ်မှာယက်တည်ပြီးတော့ခြေလှမ်းဖို့လိုတယ်ဖယားဂတိနဲ့ဖယားပေါ်မှာယုံကြည်ခြင်းနဲ့ခြေလှမ်းဖို့ရန်အတွက်ကကိုတော်ပါလေဆိုတဲ့အဖြေကိုကျွန်တော်တို့အနေနဲ့အမြဲတမ်းမျှော်လို့မရဘူးဆိုတော့နံပါတ်1ကိုဆရာတို့သွားမယ်နီးစပ်ခြင်းဒါအရင်ရေးကြည့်ပါတယ်ဖယားသားသမီးတွေအတွက်နီးစပ်ခြင်းအဘကုတော်တော်လေးစိတ်ပြတ်နေကြတယ်အဘကုမှာအာရော့တယ်6တွေ့တယ်သူ့အနာဂတ်ကြီးကိုကြည့်ပြီးတော့ဘာဘူးလုံတွေကငါတို့လာသိမ်းသွင်းတော့မှာအာမရှိညှော်လင်းချက်ပြတ်တယ်ခရိယာအသက်တာမှာကျွန်တော်တို့ကိုအားရှိစေတဲ့အရာကဘာလဲညှော်လင်းချက်ဘာလဲညှော်လင်းချက်ပြန်ပြောပြရစီယုံကြည်သူဖယားသားသမီးရဲ့အသက်တာမှာပျော်အောင်ဝမ်းမြောက်အောင်ကျွန်တော်တို့ကိုခွန်အားရှိစေနိုင်တဲ့အရာကဘာလဲပြောကြည့်ပါဦးဘာလဲညှော်လင်းချက်ဒါကြောင့်ပေါလုကတက်တလုံးကြီးအသင်းတော်အင်မတန်မှစိတ်သက်ကြနေတဲ့အသင်းတော်ကိုပေါလုကဘယ်လိုပြောလဲချစ်သူတို့ယုံကြည်သူတို့မိတ်ဆွေတို့မျှော်လင့်ခြင်းမရှိတော့သူကဲ့သို့မနေနဲ့လို့မပြောဘူးလားမျှော်လင့်ခြင်းဆိုတာမဲ့ထွက်သွားရင်လူကအားမရှိတော့မိကုန်းမိမယ်ဒီနေ့မှာရောက်လာတဲ့သူတွေမှာမျှော်လင့်စရာဘာရှိလဲဆရာကိုရတ်တဲတော်မှာမျှော်လင့်စရာရှိတာငွေရသည်ကြရင်ငဲပြောနေတာနော်တော့ယောက်ျားလေးသားယောက်ျားလေးယူလို့ချင်းနဲ့လောလောဆယ်မှာအල්ထရာဆောင်းမှာပြနေတာကတော့မင်္ဂလိပေါ့ဒါပေမဲ့ဆရာတို့ခွန်အားပေးတယ်မမွေးမချင်းမယုံနဲ့မွေးလာတဲ့အခါမှာဘယ်ယောက်ျားလေးမိန်းကလေးနော်ဆရာမဘက်ကီလို့ဆိုရင်မိန်းကလေးပြတာမွေးလာတော့ယောက်ျားလေးဖြစ်နေဆရာမျိုးစန်းကလည်းအခုနေရာဒီမှာမွေးမယ်ပျော်နေတာယောက်ျားလေးမွေးမယ်တိတ်လည်းမယုံပါနဲ့မွေးလာတော့မိန်းကလေးဖြစ်နေအောင်မယ်ဆရာမဘက်ကီတို့လည်းအဲ့လိုဖြစ်တယ်ဆိုပြီးသူ့မျောလင့်ခြင်းကိုဆရာကနည်းနည်းလေးဖြတ်ပလိုက်တာအဲ့ဒီနေ့မှာသူမပြုံးတော့ငါဆရာလုံးမပဲငါသူစိုးရင်လာပြီတဲ့သူ့ရဲ့နေရာစက္ကန့်မဲ့သူယောက်ျားလေးပဲပျော်နေတာမျောလင့်ခြင်းဆိုတဲ့အရာလေးအခုခုကျွန်တော်မျောလင့်တဲ့အရာကကျွန်တော်တို့ကိုခွန်အားပေးတယ်မျောလင့်ခြင်းမရှိရင်လူကတိတ်အားရော့တာပဲကဲကျွန်တော်တို့ရဲ့ကလေးတွေဘာမျောလင့်ခြင်းရှိတယ်နော်ဦးညုံနဲ့မတ်တော်ဘာမျောလင့်ခြင်းရှိတယ်
မျောလင့်ချင်းဆိုတဲ့ຢာတစ်ခါတလေကျရင်မျောလင့်ချင်းကယူပါယုံကနေလဲလာတယ်ကို့မှာနွေရာတီမှာငါဒါလို့ဦးမျိုးနဲ့ဆရာတို့ဆိုတော့အတင်းတော်ရဲ့မျောလင့်ချင်းတွေကိုဆရာတို့ဆွေးနွေးနေတာသိပျော်စရာကောင်းတယ်အတင်းတော်ကနေမူစေထူးတို့တွေသူတို့ဖျားလို့တော့ကြောင်းကျန်းစာကြောင်းပြီးရင်ဆရာတို့စေလွတ်မယ်ပြီးလို့ရှင်ဒီမှာရှိတဲ့လူငယ်တွေလည်းဆရာတို့မျောလင့်နေတဲ့အတင်းတော်ကနေအဝင်ကလေးအဲ့ဒါတွေကိုဆရာတို့ကမျောလင့်ပြီးအားတက်နေတာခရစ်တော်ကဒါကြောင့်မို့လို့ကြံ့ကြာအောင်ပါလို့ဆရာတို့မျောယုံကြည်နေတယ်ပြောချင်တာအတင်းတော်မှာမျောလင့်ခြင်းရှိတယ်ဆိုတော့အတင်းတော်နွေရာသီမှာကျွန်တော်တို့ဒီ10နှစ်ပြည့်လုံးမယ်ဆိုတဲ့အရာတွေဒီမှာရှိတဲ့ကျောင်းတက်တဲ့လူတွေလူငယ်လေးတွေလည်းရှိတယ်နော်ပြီးတော့မယ်ဆိုတဲ့မျောလင့်ခြင်းကခွန်အားတွေပေးနေတာနော်စသဖြင့်လူကမျောလင့်ခြင်းမရှိမှဖြစ်တယ်အားနေတယ်ဒါပေမဲ့မိကွန်ကအဲ့မျောလင့်ခြင်းဘယ်ကနေလာတခါတလေကျွန်တော်တို့မျောလင့်ခြင်းကလူကနေလာတတ်တယ်သိလားအဲ့ဒီလူကနေလာတဲ့မျောလင့်ခြင်းဖြစ်တယ်ဆိုရင်ဆရာပြောပြရစီကျွန်တော်တို့ကယုံကြည်ခြင်းနဲ့မလျှောက်လှမ်းဘူးယုံကြည်ခြင်းဘဝအထဲမှာမရှိဘူးနော်ရိုဒါကသူ့ရဲ့အနာဂတ်မျှော်လင့်ခြင်းကလူတယောက်ရဲ့ဂတိစကားပေါ်မှာပဲဖြစ်နေတယ်ဆိုရင်တော့အဲ့ဒီမျှော်လင့်ခြင်းကအချိန်မရွေးပြတ်နိုင်တယ်ဆရာဘဝမှာမီးစမ်းပြီးပြီဆရာရန်ယုံကြည်ရတဲ့ဂတိပေးတဲ့ဒီဟာတွေလုပ်မယ်လို့အဲ့ဒါကိုမျှော်လင့်ပြီးတော့မှအသက်ရှင်ခဲ့ပြင်မဲ့လက်တစ်ပြက်နဲ့မဖြစ်နိုင်တော့ဘူးလို့ရောက်လာတဲ့အခါမှာဝမ်းမြောက်ခြင်းအကုန်လုံးပျောက်သွားတာရှိဆိုတော့မျောလင့်ခြင်းကလူကနေလာတဲ့အရာဖြစ်နေတယ်ဆိုရင်ယုံကြည်ခြင်းနဲ့ကျွန်တော်တို့ရှောက်နှမ်းနေတာမဟုတ်ဘူးဆိုတော့အဲ့လိုမျိုးအသက်တာရှောက်နှမ်းနေတဲ့ရတော့စစ်မှန်တဲ့ဝမ်းမြောက်ခြင်းမလာဘူးဒီမှာဟာဘကုတ်ရဲ့အနာဂတ်ကရင်လေးစရာနော်မျောလင့်ခြင်းကမရှိတယ်လို့ပဲသူမျောလင့်ရမယ့်အရာကြီးကလည်းဘာဘူးလုံနေလာပြီးတိမ်းသွားမယ်ဆိုတော့ဘယ်ပြောမလဲကျုံဘဝရောက်မယ်ဆိုတော့ဘယ်ပြောမလဲဒါပေမဲ့အခန်းကြီးနှစ်ရောက်လာတဲ့အခါမှာဒီကျွန်တော်တို့ရဲ့ဘဝရဲ့မျောလင့်ခြင်းခွန်အားဖြစ်စေတဲ့အရာကနီးစပ်ခြင်းဖြစ်အဲ့ဒါဘာလဲပြန်ပြီးတော့ပြောမယ်ဘဝရဲ့မျောလင့်ခြင်းကိုလန်းဆန်းစေတာကျွန်တော်တို့ရဲ့ဘဝရဲ့မျောလင့်ခြင်းကိုတကယ်တော့ဖြစ်ထွန်းစေတာဘာလဲနီးစပ်ခြင်းအပိုင်ငယ်တစ်မှာကြည့်လိုက်ပါလင့်စင်ပေါ်မှာရက်တယ်ရဲတိုက်မှာနေတယ်ငါ့ကိုဖခင်ကဘယ်လိုမိတ်မလဲဆိုတာကိုသူအပြစ်နော်အပြစ်ဘယ်လိုတင်မလဲအပြစ်တင်ရင်ဘယ်လိုပြန်လျှောက်ရမလဲဆိုတဲ့အရာကိုငါစောင့်ပြီးတော့နေတယ်တဲ့ဆရာခဏပြောတဲ့ဒီဟာကဟောလဲဟုတ်ခဲ့ပြီးစောင့်၍နေစဉ်တွေဆိုတဲ့ဟာလေးကိုမင်းထားလိုက်ပါဝိုင်းလိုက်ပါအဲ့ဒါဘာလဲထာဝရဘုရားကိုမျှော်လင့်ခြင်းဟာဘကုတ်ကဘုရားကိုမျှော်လင့်နေတာပဲဘုရားကိုစောင့်နေဆိုတာဘုရားကိုမျှော်လင့်တာဘုရားကိုစောင့်နေဆိုတာကဘုရားနဲ့အချိန်သုံးတာမိတ်ဆွေတို့ဒီနေ့ရောက်လာတဲ့အသင်းသူတင်းသားတွေအားလုံးတပတ်တာလုံးကျွန်တော်ဖျားနဲ့မသုံးဘူးဆိုရင်ကျွန်တော်ကြောက်တယ်ဆိုတဲ့သူများဖြစ်ကြပါမနေ့ဖြာမှာကျွန်တော်ဖျားနဲ့နေမစဘူးကျွန်တော်လှုပ်တဲ့အရာတိုင်းမှာဖျားကိုစောက်ပြီးဖျားကိုမျောလင့်ပြီးတော့မသွားရင်ကျွန်တော်ကြောက်တယ်ဆိုတဲ့အသက်တာပိုင်ရှင်များဖြစ်ကြပါနော်မဟာဘကုတ်ကသူဖျားကိုစောက်တယ်သူဘာကြောင့်စောက်လဲသိလားခန်းကြီးတစ်မှာသူဖျားကိုအပြစ်တင်တာဖျားကိုမိခွန်းတွေတတ်ထုတ်တာဖျားရဲ့တန့်ရှင်းခြင်းကိုသူသိတယ်ယေဟောဝါဖျားယာဝဲဖျားကိုသူသိသိတော့သူတအားကြောက်တယ်။ပြောင်းများဆိုတော့ခရိယန်တွေကျွန်တော်တို့ဖျားကိုကြောက်တက်တဲ့အသက်တာတော့မရှိဘူးနော်။ဖျားကြောင်းလာတဲ့အခါမှာလည်းပစ္စလက်ကနဲ့လာ။အဲ့လိုပြောလို့ဒီမှာထိုင်နေတဲ့သူတို့ပြောတာမဟုတ်ပါဘူး။ကိုယ့်အကိုလည်းဆရာပြောတာ။ပြောင်းများဆိုတော့ချိန်မှာကိုယ့်အကိုပေါ့ပြက်နဲ့လာတယ်ကွာဖျားကြောင်း။ပြင်ဆင်မှုလည်းမရှိဘဲနဲ့လာတယ်။အဘကုကဖျားကိုတအားကြောက်တော့သူကဖျားကိုစမ်းပြီးတော့ရှုတောင်းပြီးတော့ဆရာယုံကြည်ပါတယ်သူတို့ရဲ့ဒီဓမ္မဟောင်းပညတိကျမ်းတွေလည်းဖတ်နေတယ်သူရဲ့လင့်စင်သူရဲ့ရဲတိုက်သူရဲ့နေရာသူဖျားကိုစောင်းတဲ့နေရာလေးရှိတယ်အဲ့မှာငါ့ကိုဘယ်လိုအပြစ်တင်မလဲဆိုတာကိုစောင့်နေတာဖျားကိုသူမျှော်လင့်နေအဖြေရှာမတွေ့ဘူးကျန်တဲ့အရာတွေမတွေ့ဘူးအပိုင်ညာကြီးရောက်လာတော့ဖျားကသူ့ကိုပြစ်တင်လာပြစ်မတင်ဘူးကျွန်တော်တို့ရဲ့ဘုရားကစိတ်ရှိတီးခံတဲ့ဘုရားတော့ဒီနေ့မှာကျွန်တော်တို့ရဲ့အပြစ်တိုင်းသာပြန်ပေးဆက်မယ်ဆိုရင်ဒီမှာထိုင်ဖို့ထိုက်တန်တဲ့သူဘယ်နှယောက်ရှိဟမ်ယောလာရဲ့အတွင်းညစ်ပတ်နေတဲ့အရာတိုင်း
ဓမ္မဟောင်းကျမ်းကလို့ဘုရားကလေပြင်းကိုဆွဲလှဲ့လိုက်မယ်ဆိုရင်တော့ယောလတေပေါင်းနေမှာမဟုတ်ဘုရားကစိတ်ရှိသီးခံတယ်ကျွန်တော်တို့ရဲ့အားနည်းတဲ့မိမှုဖြစ်တယ်ဆိုတာကိုသိတဲ့အတွက်ကြောင့်အခွင့်အရေးအများကြီးပေးတယ်ဟာဘကုတ်ကိုဘုရားမဆူသူ့နားလေတဲ့ကျွန်တော်တို့လူချင်းတောင်နားလေတယ်မိဘတွေကသားသမီးကိုဘယ်လောက်နားလေတယ်နော်ကျွန်တော်တို့ကိုဘုရားဘယ်လောက်ပိုနားလေမလဲဘုရားစိတ်ရှိတဲ့အရာပေါ်မှာယေရှုတော်ချီးမွမ်းကြပါဘုရားဟာဘကုတ်ကိုပါပြောလဲဟာဘကုတ်ကခန်းကြီးနှစ်အပိုက်ငယ်နှစ်မှာပြုတ်ငါပြောမယ်ဒီမှာရေးလိုက်ပါယူပါယုံကိုနော်ချိန်ချက်တော်နေ့နဲ့ဆိုင်ပြီးတော့အမှုကုန်ရသောကာလကိုဆိုယူဒီမှာဘုရားကပါပြောလဲရောက်လာမယ်အဲ့ဒါဘယ်နေ့လဲဆိုရင်တော့အမှုကုန်တဲ့ကာလအတ္တမအမှုတွေမရှိတော့တဲ့ကာလရောက်လာမှာပါမပူနဲ့ဒီမှာကြည့်လိုက်အပိုက်ငယ်3ကအရင်ရေးကြည့်တယ်ကျွန်တော်တို့အသင်းသူသင်သားတွေအတွက်ဆိုင်းတော်လဲမျှော်လင့်လို့ဆိုင်းတော်လဲမျှော်လင့်လို့ဆိုတာကြာရင်လဲပါလေမျှော်ပါကြာလွန်းလို့မစောင့်နိုင်မဲနဲ့အမှားလုပ်တဲ့နှုတ်ကပတ်တော်ထဲမှာတွေ့ရတဲ့သူတွေအများကြီးတွေ့ရတယ်အာဗြဟံကကြာလွန်းလို့မစောင့်နိုင်တော့ဟာဂေရနဲ့ဘာဖြစ်သွားလဲပြစ်မှားပြီးတော့ဟာဂေရခလေးရသွားတယ်ဣရှမေလအခုဣရှမေလမျိုးတွေကကဘာယုဒုက္ခပေးနေတာတနည်းအားဖြင့်ဆိုဣသရေလမျိုးတွေနဲ့အခုထိရန်သူတွေဖြစ်နေတဲ့ကျွန်တော်ပါလက်စတိုင်းနေရတာဣရှမေလလူမျိုးတွေဒီမှာဘုရားကသင်ပြီးနေတဲ့ဆိုင်းတော်လဲပါနဲ့မျှော်လင့်လို့ကြာရင်လည်းမျှော်ပါဘုရားဂတိတော်ပေါ်မှာကျွန်တော်ယက်တည်တဲ့အခါမှာယုံကြည်ခြင်းနဲ့သွားတဲ့အခါမှာမရောက်လာသေးရင်လည်းဆက်ပြီးဆုတောင်းဆက်ပြီးမျှော်ဘုရားသခင်ထံမှာကျွန်တော်တို့ဆုတောင်းထားတဲ့အရာလေးတွေရှိသလားအဲ့ဒါလေးကိုဆက်ပြီးမျှော်လင့်ပါဆရာမင်းနဲ့ဒီမှာထိုင်နေတဲ့ဆရာတို့ရဲ့တင်းသူတင်းသားတွေလူငယ်တွေရောဘုရားထံမှာဆုတောင်းထားတဲ့ဟာရှိလားမရှိဘူးဆိုရင်ယုံကြည်ခြင်းနဲ့အသက်မရှင်ဘူးတနည်းအားဖြင့်ဆိုရင်ဆုတောင်းခြင်းအသက်တာနှုတ်ကပတ်တော်နဲ့ကျင်လည်သောအသက်တာမရှိဘဲနဲ့ဘယ်တော့မှယုံကြည်ခြင်းနဲ့အသက်ရှင်တယ်လို့မပြောပါနဲ့ယုံကြည်ခြင်းနဲ့အသက်ရှင်တယ်ဆိုတာကကိုယ်ထင်တဲ့အတိုင်းအသက်ရှင်တာမဟုတ်ဘူးဆုတောင်းပြီးတော့ဘုရားရဲ့နှုတ်ကပတ်တော်နဲ့ကျွန်တော်သွားလာခြင်းကယုံကြည်ခြင်းနဲ့အသက်ရှင်တာဆိုဘာဆုတောင်းထားတာရှိလဲအခုချိန်မှာမရသေးတာရှိရင်လည်းပဲဒီမှာဘုရားကပြောနေတာဆိုင်းတော်လဲညော်နေလို့ဘုရားနဲ့သွားလာသောအသက်တာဘုရားနဲ့အချိန်သုံးသောအသက်တာမှာညှော်လင့်ခြင်းဆိုတာအမြဲရှင်သန်ပါတယ်ညှော်လင့်ချက်ကအမြဲရှင်သန်ပါတယ်ဆရာတို့တင်းသူတင်းသားတွေအားလုံးနားထောင်မယ်အသက်ကြီးဆုံးကနေအငယ်ဆုံးထိတိုင်အောင်ကျွန်တော်တို့ရဲ့အသက်တာမှာဘုရားနဲ့သွားလာခြင်းကအရေးမပါတော့ဘူးဆိုရင်ဘုရားသားသမီးမှန်ရင်တင့်ရဲ့မျှော်လင့်ခြင်းကနော်ဝမ်းမိန်လာပြီးတော့တင့်ရဲ့ဘဝမှာဝမ်းမြောက်ခြင်းဆိုတာ၆တွေ့လာတယ်ခရိယန်တွေအများကြီးဆရာတွေ့တာပေါ့ဒီလိုကြည့်တာနဲ့မျောလင့်ခြင်းမရှိတဲ့ခရိယန်တွေဆရာပြောမယ်အဲ့ဒီထဲမှာဆရာလည်းပါတယ်မြောက်များစွာတဲ့ခြင်းအဲ့လိုနေ့ရက်တွေကဘာကြောင့်လဲဟောကျွန်တော်တို့ခရိယန်အသက်တာမှာ6တွေ့တယ်လို့ပြောနေတာတကယ်တမ်းဆိုရင်တော့များသောအားဖြင့်ကတော့ဝန်ခံလိုက်ပါကျွန်တော်ဖခင်နဲ့သွားလာတဲ့အသက်တာ6တွေ့နေလို့အဲ့လို6တွေ့ပြီဆိုရင်တော့ယုံကြည်ခြင်းနဲ့ခြေလှမ်းတဲ့ဘဝပူလောင်နေပြီတဲကန္နာရထဲရောက်နေပြီတဲကန္နာရထဲရောက်တဲ့ခရိယန်တွေကတိုင်ပတ်တဲ့ခရိယန်တွေဣသေလလူမျိုးတွေလိုပဲဖခင်ရဲ့အလိုတိုင်းမသွားပဲဖခင်နဲ့ဆက်ကျင်နေတာဘုရားကဘာပြောလဲဆိုင်းတော်လဲညှော်နေတော့အိုးဒီမှာဟာဘကုတ်ကဖခင်နဲ့အချိန်သုံးနေတာဖခင်နဲ့စကားတွေပြောနေတာဖခင်ကို तू မျှော်လင့်နေတဲ့တောထဲမှာ तू ရရှိတဲ့ခွန်အားတွေကကြီးလိုက်ခွန်အားကဖခင်နဲ့သွားလာတဲ့အသက်တာကနေရတာဒါကြောင့်ဖခင်နဲ့မသွားဘဲနဲ့အသက်ရှင်ဖို့ကြောက်ကြပါယုံကြည်သူတွေဘာကြောင့်အလင်းမလင်းတာလဲဖခင်နဲ့မသွားလို့ဘာကြောင့်အကျင့်ဆိုးမနိုင်တာလဲဖခင်နဲ့မသွားလို့ဝန်ခံလိုက်ပါဘာကြောင့်စိတ်တိုးတာလဲဘုရားနဲ့မသွားလို့ဘာကြောင့်မျက်နှာရှုံးမေးပြီးတော့မျောလင့်ချက်မရှိသလိုဖြစ်နေတာလဲဘုရားနဲ့မသွားဘူးဘုရားနဲ့သွားပါတဲ့ဆိုပြီးတော့တစ်ချိန်လုံးကပ္ပကြီးကိုထားနေရုံနဲ့အများအားမဖြစ်နိုင်ဘူးလေ
ဟောတခါတလေတော့လူပဲဘဝမှာခက်ခဲတော့ရှိတာပေါ့ဒါပေမဲ့ဖယားနဲ့သွားလာတဲ့သူတွေကကျောင်းမတော်သူတွေခုနှစ်ချိန်နဲ့တော့လေမလဲထားပြန်လိမ့်မယ်ဖယားကိုမျောလင့်တော်သူတွေကတိတ်ငှက်တွေလိုပဲတိတ်ငှက်လဲတစ်ချိန်လုံးအပေါ်ပြန်နေတာမှမဟုတ်လားတခါလေကျတော့ပြန်ပန်းပြီးအောက်ရောက်တဲ့အချိန်နဲ့ရှိတာပဲဒါပေမဲ့သူတို့အားပြန်ယူပြီးတော့အပေါ်ကိုပြန်တက်သွားတယ်လေဟောအပေါ်မှာပြန်ဆန်သွားတယ်ဖယားနဲ့သွားလာတော်သူလည်းအဲ့လိုဖြစ်ရတယ်နောက်ဆုံးမှာဒီမှာအပိုက်ငယ်လေးနော်ဒီနီးဆက်ချင်းအောက်မှာအရန်အေးကြီးတယ်ဟာဘကုတ်ကိုဖယားကဘယ်လိုပြောလဲဖြောက်မှတ်တော်သူမူကပါလေမိမိယုံကြည်ခြင်းအပြင်သက်ရှင်နေတယ်ရှင်ဘောလုကဘာပြောလဲငါတို့ဟာလောကမှာအမြင်နဲ့မတော်ဘူးတွေ့နိုင်တဲ့အရာနဲ့မတော်ဘူးယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းနေတာကျွန်တော်တို့ရဲ့အသင်းတော်မှာရှိတဲ့အသင်းသူတင်းသားတွေကအစားတင်းဦးဆရာကအစားကျွန်တော်တို့ရဲ့အသင်းတော်ကြီးလဲယုံကြည်ခြင်းနဲ့ကျွန်တော်တို့တွားရမယ်ယုံကြည်ခြင်းဆိုတာဘာလဲဖယားရဲ့ဂတိတော်ပေါ်မှာယက်တည်ပြီးတော့ဖယားကိုအားကိုးခြင်းအခုကြောင့်ယုံကြည်ခြင်းပတ်စံပေးတယ်ဖယားရဲ့နိုင်ငံတော်အတွက်မရှိဘူးမှန်တယ်ဒါပေမဲ့ဖယားကပါလေတောင်းကြတော့တောင်းနေရမယ်တကောက်ခောက်တော့ခောက်တယ်ဖွင့်ပြီးဆိုတဲ့ဖယားနိုင်ငံတော်အတွက်ကျွန်တော်ပေးဖို့ရင်ခြေလန်းလိုက်တော့ဖယားမပေးဘဲနေမလားဖယားအတွက်မနှမျောနဲ့အမိတ်ဆွေတို့ဖယားအတွက်မနှမျောနဲ့တင်းအချိန်ကိုမနှမျောနဲ့နော်ဖယားအတွက်ဘာကြောင့်လဲဖယားပေးတဲ့ဖယားလေသူတို့ဘောင်းရေလောင်းတော့သူကကိုယ်တိုင်ပါလေရေလောင်းခြင်းကိုခံရမယ်ဆိုတော့ဖယားရေလောင်းရင်ခွက်နဲ့မလောင်းဘူးကောင်းကင်တကားဖွင့်ပြီးသူကမိုးရွာချတယ်နေရာတိုင်းဆူဆွတ်သွားတယ်ပေါ့အဲ့ဒီအတွေးလေးကိုခဏထားလိုက်အဲ့လိုအတွေးလေးကိုသဘောထားလိုက်ဖယားအတွက်အချိန်ပေးတော့သူကကိုယ့်အလုပ်ပဲတော့မှမနောက်ကြဘူးယုံလားဖယားကိုကျွန်တော်ရှစ်ဦးထားတဲ့သူတွေကသူများရဲ့နောက်မှာကြံခဲ့ပြီးတော့အားနေတယ်အဲ့လိုမျိုးမဟုတ်ဘူးဆရာတရားဟောတာဒါမျိုးပိုင်းမှာအရန်ကိုတတိထားရတယ်တော့ကြာနေယေရှုကိုယုံကြည်လို့ကျမ်းမာချမ်းသာလို့ပုံစံမျိုးတွေရောက်သွားမှအတွေးဖြစ်သွားမှကြောက်တယ်အဲ့လိုမဟုတ်ဘူးဒါပေမဲ့ဒါမှန်တဲ့အရာလက်တွေ့ကြကြဒီမှာဆရာတို့ရဲ့ဘုရားကျောင်းလဲကြည်ပါအောင်ဘုရားကျောင်းအသေးလေးတွေကိုဆရာနှိမ်တာမဟုတ်ဘူးရိုးလေးဘုရားကျောင်းတို့ဘာလို့လဲကြည်ပါအောင်ဆရာတို့ဘယ်လိုစောင့်နိုင်တာလဲကိုယ်ပတ်စံနဲ့မှမဟုတ်တာဘုရားပတ်စံနဲ့စောင့်တာပဲတရားတွေလဲဆရာတို့ဘာလုပ်လဲဘုရားမှုတော်ဆောင်ဒါတွေဘုရားပေးတယ်ယုံကြည်ခြင်းနဲ့ခြေလှမ်းနဲ့ဒီလိုကြီးဖြစ်လာမယ်လို့လဲဆရာတို့မသိပါဘူးဘုရားကမဆရင်နဲ့ကျွန်တော်ဖြစ်သွားတယ်ဘုရားကိုရှာဘုရားနဲ့သွားလာကိုယ့်အချိန်ကိုဘုရားကိုပေးမနှမျောနဲ့နှမျောအောင်စာတန်ကအမျိုးမျိုးလုပ်နေတာအချိန်ကိုမနှမျောနဲ့ကိုယ့်ရဲ့ငွေရေးကြေးပိုင်းနဲ့မနှမျောနဲ့ငွေရေးကြေးပိုင်းနဲ့ဆရာအများကြီးမပြောချင်ဘူးဆရာတို့အသင်းတော်မှာပေးကမ်းကြတယ်ဆရာရောင်းဝင်းတာတယ်ပြီးလို့ရှိရင်ကိုယ့်ရဲ့အစွမ်းအားကိုဘုရားတော်ပေးဖို့မနှမျောနဲ့ကျမ်းစာဖတ်ဖို့အချိန်ပေးဖို့မနှမျောနဲ့နှုတ်ကပတ်တော်လေးလာဖို့အချိန်နာထောင်ဖို့အချိန်မနှမျောနဲ့အသင်းတော်လာဖို့အချိန်မနှမျောနဲ့မနှမျောရမယ့်ဟာကျတော့နှမျောပြီးတော့နှမျောရမယ့်ဟာကျတော့မနှမျောပြန်ယုံကြည်ဖို့ယုံကြည်ခြင်းနဲ့ကျွန်တော်တို့အသက်ရှင်ရတယ်လောကမှာနိစ္စချင်းကျွန်တော်အတင်းတို့တင်းသားတွေအားလုံးပြန်ပြောပြရစေခဏခဏဒီနေ့မှာတော့တင်းဦးဆရာတရွေနှလုံးသားနဲ့ဆရာဖွင့်ပြတာကျဲစင်မှာရှိတယ်ကျဲစင်ရှိလားခလေးထိန်နေကျဲစင်အမိုးရှိတယ်နော်ကျဲစင်အမိုးမနောဒဝင်းမောအမိုးကြီးတို့တော်ထွေးယုံကြည်ခြင်းနဲ့တွားမှာဘုရားနဲ့နီးစပ်တော်အသက်တာနဲ့တွားမှာတရက်မှာဘုရားနဲ့အချိန်မသုံးမဲနဲ့မနေနဲ့ဥထုမောတို့ဒံယေလမောရှေအကုန်လုံးလာမြင်ဆရာလိုက်ခွန်ချိန်ကြတယ်ဘုံညိုဒီအသက်တာကျွန်တော်တို့မှာရှိနေတဲ့ကတော့လုံလောက်ပြီကျွန်တော်တို့မတင်းတိမ်သောအသက်တာတို့လောဘကြီးသောအသက်တာတို့အားလုံးကဘယ်လိုဖြစ်လဲသိလားဖယားရဲ့အလေဘဟုပြုတ်ခြင်းကနေကျွန်တော်တို့ယိမ်းသွားတဲ့အချိန်မှာအများအားဖြစ်လာတယ်နိစ္စချင်းဖယားနဲ့သွားလာခြင်းဆာလန်ရှေကကိုရောနဲ့အတူရှိခြင်းမှတပါကျွန်တော်ကြံတာမလို့ချင်ဘူးကျွန်တော်တို့ကကိုရောနဲ့အသာယူကိုရောနဲ့နီးကပ်ရအကောင်းဆုံး
ကိုရောနဲ့နေရင်ပေတရုကအင်မတန်တတိရှိတာပဲနော်ကိုရောနဲ့နေရင်တောင်ပေါ်သူများမရှိတဲ့နေရာမှာလည်းအိမ်ဆောက်ချင်တာပေတရုကကိုရောနဲ့ဝေးသွားတော့မျိုးသမီးတယောက်ကမင်းနောက်လိုက်မလားလို့ပြောတဲ့အခါမှာတော့ညင်သွားတာကိုရောနဲ့နီးတယ်ဆိုတာကကျွန်တော်တို့ဘဝရဲ့အရေးကြီးတဲ့ຢာယုံကြည်ခြင်းရဲ့ဘဝမှာဒါနားမလဲတာရှိရင်လည်းလောကမှာကျွန်တော်အများအားနားလဲမှာမဟုတ်တနေ့တစ်ချိန်မှာတည်နေနောက်ဆုံးချက်နံပါတ်3နဲ့နေခြင်းကဲခဏဆရာပြောတယ်ပြန်ပြောမယ်ဒီအခန်းကြီး1ပြီးသွားတဲ့နောက်ပိုင်းမှာဘုရားကဘာပြောလဲဟာဘကုတ်ကိုအဲ့ဒီဘာဘူးလုံတွေကိုလည်းငါတရားစီရင်မယ်တဲ့နားထောင်နော်ဘာဘူးလုံတွေကယူဒပြည်ကိုသိမ်းမယ်ဘာဘူးလုံတွေကအင်မတန်ကြမ်းတဲ့အဖွဲ့တွေတော်တယ်သူတို့အတ္တမအမှုနဲ့လုပ်မယ်သူတို့ဖျားတွေကယုတ်တုစင်းတို့ဖျားတွေမှတ်တယ်ဖျားကဘာပြောလဲဒီအတ္တမလုပ်တဲ့အဖွဲ့တွေစာတန်ရဲ့လှုပ်ရှားခြင်းအများကြီးပါမယ်အပြစ်တွေအများကြီးလုပ်မယ်ငါတရားစီရင်မယ်အပြစ်လုပ်ရင်တရားစီရင်ခြင်းနဲ့ပဲတော့မှမကင်းလို့ဘူးဖျားရှိပါယုံသလားကိုစိုက်တဲ့အတိုင်းဘာဖြစ်အောင်လဲရေးရမယ်နောဧခေမှာဖျားကိုပြစ်မှားပြီးတော့ဒုစရိုက်နဲ့ကျင်လည်နေတဲ့သူတွေဖျားကဘာလို့လဲရေလွှမ်းမှုခြင်းနဲ့အဆုံးသတ်တယ်တောတော်နဲ့ဂမောရာခင်မှာဖျားဘီယူမဆိုင်တဲ့သူကတ်နဲ့လောင်တော်မီနဲ့ဖျားကဆုံးပါတယ်ဣတေလလူမျိုးတွေကိုယ်တိုင်တောင်မှအပြစ်နဲ့နေတဲ့အခါမှာမီးမွေလွတ်တယ်အပြစ်လုပ်သောအရာ၌ဖျားကပြစ်ဒဏ်မပေးဘဲမနေဘူးနောင်တမရသောသူတွေဆိုရင်တော့ဖျားရဲ့ပြစ်ဒဏ်ကပိုကြောက်စရာကောင်းတယ်ငါပြစ်ဒဏ်ပေးမယ်ဟာဘကုတ်တဲ့ဒီဘာဘူးလုံတွေကိုဘုရားကသူ့ကိုပြောတယ်အခန်းကြီး2နောက်ပိုင်းဆိုတော့ဟာဘကုတ်အနေနဲ့အခုချိန်မှာဘုရားတဲ့အချိန်သုံးပြီးသွားတဲ့နောက်ပိုင်းမှာဘာဖြစ်လာသလဲဆိုရင်သူ့ပြဿနာကမပြောင်းသွားပါဘူးနော်ပြဿနာရှိနေတော့မယ်အနာဂတ်ကြီးမရောက်သေးဘူးဆိုအနာဂတ်ကလာအောင်ပါအဲ့မဲ့အခန်းကြီး3ရောက်လာတဲ့အခါမှာဟာဘကုတ်ကလုံးဝမတူတော့တချင်းစုံနေပြီကြည့်အပိုက်ငယ်တက်မှာဟာဘကုတ်ပထနာစကားတီးဟိုတော့ရှိကြနှုတ်တခြင်းနဲ့ဆိုတော့အခန်းကြီး3မှာတော့ဟာဘကုတ်ကတခြင်းဆိုနေတာပျော်ရွှင်စွာနဲ့ချီးမွမ်းနေတာဘာကြောင့်လဲအရာခတ်သိမ်းကိုအပေါ်ကနေအုပ်ချုပ်တဲ့ဖျားရှိပါလားဆိုတော့အသက်တာနဲ့ပြည့်ရှံတဲ့အခါမှာအချီနေကိုသူကဂယုမဆိုင်တော့ဒါကြောင့်ယုံကြည်သူဖျားသားသမီးကျွန်တော်တို့ရဲ့ဝမ်းမြောက်ခြင်းပျော်ရွှင်ခြင်းဆိုတာဟုတ်ပါတယ်မချမ်းမာရင်အဲ့လိုမလွယ်ပေမဲ့ဖျားနဲ့သွားလာတော်သူတွေကမချမ်းမာတဲ့တော်တွေမှာလည်းပဲချီးမွမ်းနိုင်တော်သူတွေဝမ်းမြောက်တော်သူတွေပျော်ရတော်သူတွေဖြစ်တယ်ဖျားနဲ့နီးစပ်တယ်ဆိုရင်တော့net နေရာတို့ရောက်တယ်net နေရာတို့ရောက်တော်သူတွေကဂတိတော်ပေါ်မှာအမြဲတမ်းအသက်ရှင်တဲ့အတွက်ကြောင့်ပျော်ရွှင်ဝမ်းမြောက်တဲ့ခရိယန်တွေပါယုံကြည်သူတွေပါပြဿနာမပြောက်သွားပေမဲ့ပြဿနာကဟာဘကုတ်ရဲ့ပျော်ရွှင်ခြင်းကိုဒီချိန်မှာမခိုးနိုင်တော့အဲ့တော့သူဒီမှာသူဘယ်လိုပြောလာလဲအပိုက်ငယ်16ကနေပေါ့နော်16 19လို့မှာ18 19အထူးသဖြင့်အဆုံးပိုင်းမှာတင်မောတပန်းဖြင့်မပွင့်ရဘူးတဲ့စပစ်ပြမတီးရဘူးလွင်ပြေတန်လွင်ပြေဂျေစုကိုမျော်လင့်၍မခံရလေတို့သည်အတီးအနှံကိုမပေးရတိုးချန်၌တိုးကုန်၍တင်းကုန်း၌နွားမရှိရအဲ့ဒါတွေကတကယ်တော့သူတို့ခေတ်ကာလတို့ဟာအခြေအနေကောင်းတဲ့ကိစ္စမဟုတ်ဘူးသူတို့ရဲ့စာဝတ်နေရေးပိုင်းကိုဒီမှာပြောနေတာနောက်မှစားစရာဘာမှမရှိတော့ပဲ6သိပ်ပြီးတော့နေရာထိုင်ခင်းနေတော့မှမရှိရင်လည်းပဲတဲ့အပိုက်ငယ်18မှာကြည်လိုက်တုတ်တော်လေထာဝရဘုရား၌ငါဝမ်းမြောက်ပြီငါကိုကယ်တင်တော်မူသောဘုရားသခင်ကိုအမိပြုလက်ရှင်လန်းပြီအရှင်ထာဝရဘုရားဒီငါ၏အစွမ်းတတ္တိဖြစ်တော်မူငါချီကိုတမင်ချီကဲ့သို့ဖြစ်စေ၍ငါ၏နေရအရက်ပေါ်မှာငါကိုနေရချတော်မူပြီတဲ့ထာဝရဘုရားကငါဝမ်းမြောက်ခြင်းငါကိုအစွမ်းတတ္တိပေးတယ်လို့ပေါလုပြောတာလေအရင်ဖိလိပ္ပိဩဝါဒစာချင်းမှာသူပြောတယ်နော်ဖိလိပ္ပိတွေကသူ့ကိုပတ်စံပို့ပေးတယ်ပေါလုကအမှုတော်ဆောင်ဖြစ်တယ်အမှုတော်ဆောင်ဖြစ်တော့ဖိလိပ္ပိတွေကအသင်းတော်တေးလေးနော်ဖိလိပ္ပိကကိုရိန္သုကအသင်းတော်ကြီးတာအသင်းတော်သေးပေမဲ့သာသနာအတွက်ပေးကမ်းခြင်းနှလုံးသားရှိတယ်ဖိလိပ္ပိအသင်းတော်ကလေပေါလုကိုလှမ်းပေးတဲ့ဟာပေါလုကဘာပြောလဲတကယ်တော့မင်းတို့ပတ်စံငါမလိုဘူးတဲ့ဒါပေမဲ့နှစ်ကြိမ်တောင်မှငါရဲ့သာသနာအတွက်နင်တို့ကပို့ပေးတဲ့အတွက်ကြောင့်ငါအယံဝင်းတာတာပဲအမှုတော်ဆောင်လေးဆိုတာ
ငွေရေးရှိကြောင်းအမှုတော်ဆောင်တာမဖြစ်သင့်ဘူး။အရင်တစ်ပတ်ကဆရာလင်းထွန်းလာတယ်ဆရာတို့ကိုတင်တန်းလဲပေးတယ်။နှုတ်ကပတ်တော်လဲဝေငှတယ်ဆရာတို့တင်းတော်ကလည်းငွေရေးကြီးပြန်ပေးမယ်မှတ်ထားတော့ဆရာတို့ငွေပေးတယ်ငွေရေးကြီးနဲ့ကူညီတယ်ဆိုတာကဆရာတို့ကမသိရင်အခပေးပြီးတော့ဆရာလုတ်ခိုင်းတဲ့ပုံစံမျိုးနဲ့မထင်ပါနဲ့။ဘာကြောင့်လဲသူတို့ကိုပေးတဲ့အခါမှာအမှုတော်မျက်လုံးလန်းထဲမှာသူဆက်လက်ပြီးခြေလှမ်းလှမ်းနိုင်အောင်ချစ်လို့ဆရာတို့ကပေးတာဖြစ်တယ်။ကျွန်တော်တို့အတင်းတော်ကအမှုတော်ဆောင်တွေကိုချစ်လို့ပေးတာဖြစ်ပါစေ။ကျွန်တော်သာသနာတွေလည်းချစ်လို့ပေးတာဖြစ်ပါစေ။ပထမဦးဆုံးဖခင်ကိုချစ်လို့ပြီးလို့ရှင်ဖခင်အစီခံတွေကိုချစ်လို့အဲ့လိုနှလုံးသားနဲ့ပေးနော်။အဲ့လိုနှလုံးသားနဲ့မပေးရင်တော့ဒီပတ်စံအိတ်ကိုပြန်ထည့်လိုက်။အဲ့ဒါရှင်းရှင်းပဲပြောမယ်။အတင်းတော်မှာကျွန်တော်အမှုတော်ဆောင်တွေအတွက်အများကြီးပေးပါတယ်ဒါပေမဲ့နှလုံးသားထဲမှာတွန့်တူပြီးတော့ပေးချင်ပေးအားဆရာလည်းဒါပဲပြောနေတာပဲလို့ဘာလို့ဝင်လာပြီဆိုတော့ပတ်စံအိတ်ကိုပြန်ထည့်လိုက်ကျွန်တော်ပတ်စံကြောင်းပြောနေတာမဟုတ်ဘူးဘုရားနိုင်ငံတော်ကျယ်ပြန့်ဖွင့်အတွက်လိုအပ်တဲ့အရာမှာပါဝင်နိုင်တဲ့နည်းလမ်းကိုအသိကိုတင်တာတော့ဖွင့်ပေးနေကျိုးဆွဲလို့ရတဲ့တဒံလေးကိုဆရာတို့ကလုပ်ပေးနေတာဟောဆရာလင်းထွန်းတို့ကိုဆရာတို့ပေးတယ်သူတို့ဝင်ငှတယ်ပတ်စံကြောင့်သူတို့အမှုအစီခံတာမဟုတ်ဘူးဆရာတို့လည်းဒီမှာပတ်စံကြောင့်အစီခံတာမဖြစ်ရဘူးပတ်စံကမြောက်များစွာသောချိန်မှာအရန်ကြီးတော့စုံစမ်းနှောက်ယှက်ခြင်းတော့ရှိတယ်တတိထားရတယ်ငွေကမကောင်းသောအမှုအရာတွေအရင်းမြစ်ဖြစ်တယ်ပေါ့အဲ့တော့ပေါလုကဘာပြောလဲဒီမှာငါကအရာခတ်သိမ်းအားလုံးမှာငါတင်မိပြီဆင်းရဲစွာနဲ့နေတာလေရကိစ္စမရှိကျွေဝါစွာနေရင်လည်းကိစ္စမရှိအဲ့ကျွန်တော်အတိတ်တို့တင်သားတွေအသက်တာဖြစ်ရမယ်ဘာပြောသေးလဲငါကိုနော်ခေါ်နာနဲ့ပြည့်စုံစေတော်မူသောယေရှုခရစ်တော်ကြောင့်အရာရာ၌ငါတက်ဆွမ်းအဲ့ဒီဂျမ်းပိုက်ကိုယူပြီးတော့မဟုတ်ကတွေမလုံးနဲ့ငါတို့ခရစ်တော်ခေါ်အားနဲ့ပြည့်စုံစေတော်သူကြောင့်ယခုချိန်ကစပြီးတော့မီလီယံနာဖြစ်ပြီးဘာညာနဲ့ဟာလကားဟောလို့အဲ့ဒါမပြောဘူးဆင်းရဲရင်လည်းခက်ခဲဘယ်လိုအခြေအနေမျိုးမှာပဲရောက်ဒီအထဲမှာခရစ်တော်ရှိတယ်ခရစ်တော်နဲ့တွာလာတဲ့အသက်တာကြောင့်ဟာဝမ်းမြောက်နိုင်တယ်အဲ့ဒီအသက်တာကကျွန်တော်တို့အသင်းသူသင်သားရဲ့အသက်တာဖြစ်ရဟာဘကုရဲ့အသက်တာအဲ့ဒါနဲ့နေသောယုံကြည်သူတွေကမျောလင့်ခြင်းနဲ့ဘယ်လိုအသက်ရှင်ရမလဲဆိုတာတို့သိတယ်အဲ့ဒီမျောလင့်ခြင်းကဘယ်ကနေလာတယ်နီးစပ်ခြင်းကနေလာတယ်ဖယားနဲ့တွာလာခြင်းကနေဒီလိုမျိုးနဲ့လောကမှာကျွန်တော်တို့သွားတဲ့အခါမှာဝမ်းမြောက်သောပျော်ရွှင်သောငြိမ်သက်သောယုံကြည်သူတွေကျွန်တော်တို့ဖြစ်သွားပါတယ်။မှတ်ထားလောကမှာကျွန်တော်တို့အကုန်လုံးနားလည်နိုင်မှာမဟုတ်ဘူး။ဒါပေမဲ့ဘုရားသားသမီးဖြစ်ကျွန်တော်တို့ဘုရားကအကောင်းဆုံးအမြဲတမ်းလို့အသေးကွဲနေသလား။တဲကွဲတဲ့သူတွေရှိလား။ဘုရားသားသမီးဖြစ်နေလျက်နဲ့နှလုံးနာခြင်းတဲ့သူတွေဒီထဲမှာရှိပါလိမ့်မယ်။နားပလည်တဲ့ဟာတွေကျေးဇူးတော်ကြောင့်ဆရာလည်းအသေးကွဲလို့ဆရာရဲ့ချစ်တုံးကြီးနဲ့တွေ့ခဲ့ရတာဆရာရဲ့ချစ်တုံးကြီးလည်းဟိုတုန်းကအသေးမကွဲခဲ့ဆရာကိုတွေ့ခဲ့မှာမဟုတ်ဘူးတချို့အသေးကွဲတာတွေကဘုရားကတာ၍ကောင်းတဲ့အရာအတွက်ပြင်ဆင်နေတာပဲ။အိုးဆရာရဲ့မိန်းမကိုဆရာချစ်လိုက်တာဘယ်လိုကြည့်ကိုလှနေတာဆရာတခါတလေတန်းပင်လေးလို့လှလဲတခါတလေငါတလောက်လို့လှတခါတလေငှက်ကလေးလို့လှတယ်တခါတလေနွားလေးလို့လှလာပါတယ်ဆရာတို့တော့ဆရာဆုတောင်းခဲ့တယ်ကိုတော့ဒီလိုမျိုးအမျိုးသမီးလိုချင်ပါတယ်စာနဲ့ရေးတာနာမည်တော့အရင်တော့ကိုယ့်ကိုရှောက်တတ်တာပေါ့နော်တချို့ကျွန်တော်ဆုတောင်းတာကလည်းကိုတော့အလိုတော်တိုင်းဖြစ်ပါစေဒါပေမဲ့ကိုတော့ဒါကျွန်တော်လိုချင်တယ်ပြီးတော့မှကိုတော့အလိုတော်တိုင်းဖြစ်ပါစေဆိုပြီးတော့ရေးပြအောက်ဘက်မှာဖြစ်နိုင်တာပေးပါနော်အလိုတော်တိုင်းပြောပြီးတော့အောက်ဆုံးမှာကိုကြိုက်တဲ့နာမည်ရေးသွားတယ်ဆရာတို့နာမည်ရေးခဲ့ပါတယ်ဆုတောင်းပြီးတော့နော်ကိုဟုံမောပြောခဲ့လားအဲ့လိုလုပ်လားမသိကိုတော့တယ်လုပ်လားမသိဦးမျိုးနဲ့မနော်တို့အဲ့လိုလုပ်လားမသိဆရာတော်အဲ့လိုလုပ်ခဲ့တာအမေအသေးကွဲခဲ့ပါတယ်မထင်ခဲ့ပါဘူးဒါပေမဲ့ဘုရားသခင်ကပြင်ဆင်လိုက်တဲ့အခါမှာနောက်ဆုံးမှာဆရာဘဝကိုပြည့်စုံစေမဲ့ဆရာချစ်စမီးကိုပြင်ဆင်ပြီးအဲ့ဒီမတိုင်မီမှာနှလုံးသားကျင်ခဲ့တဲ့ຢာတွေအများကြီးရှိတယ်နားမလည်ခဲ့ပါဘူးဒါပေမဲ့အခုချိန်မှာပြန်ကျင်ကိုတော်ကျေးဇူးပဲတချို့အသေးကွဲတဲ့ဟာတွေကမကွဲခဲ့ရင်ဒီနေ့မှာကိုဘဝကိုပြည့်စုံစေမဲ့
နိုင်ရိုးတွေ့မှာမဟုတ်ဘူးဥပမာအနေနဲ့ဆရာပြောတာပါကျွန်တော်ရဲ့ဘဝဖျားလက်တော်ထဲမှာဖျားသားသမီးတွေရှိတဲ့အခါမှာနားမလည်နိုင်တဲ့အရာတွေရှိရင်လည်းပဲလောကမှာဆက်လက်ပြီးတော့ဖျားနဲ့တွားလာပြီးတော့ဖျားနဲ့တွားလာတော့ကမျောလင့်ခြင်းနဲ့အသက်ရှင်တဲ့အခါမှာမျောလင့်ခြင်းနဲ့မှန်ကန်တဲ့ယုံကြည်ခြင်းနဲ့ခြေလှမ်းတဲ့အခါမှာနဲ့လဲသောအသက်တာတို့ရောက်ရင်ကျွန်တော်ဝမ်းမြောက်တဲ့ခရိယန်ယုံကြည်သူတွေဖြစ်လိမ့်မယ်အဲ့လိုယုံကြည်သူတွေကိုကဘာကြီးကလိုနေတာအဲ့လိုယုံကြည်သူတွေကိုတင့်အိမ်နှိမ့်နာခြင်းကလိုနေတာအဲ့လိုယုံကြည်သူတွေကိုတင့်ရဲ့တငယ်ချင်းမိတ်ဆွေတွေကမြင်ချင်နေတာအလင်းလင်းသောယုံကြည်သူဆိုတာအဲ့ဒါပဲယုံကြည်ခြင်းရဲ့ဘဝဘာလဲနားမလဲခြင်းနေဆက်ခြင်းနဲ့နေခြင်းကျွန်တော်တို့ဒီနေ့မှာစက္ကပ်ချင်းခဏလို့ရအောင်မျက်စိမြင်ကြပါစို့